ပြီးခဲ့တဲ့ဧပြီလ18ရက်နေ့မော်လမြိုင်ကမော်လမြိုင်မြို့မူပုံရက်ကွက်မှာရှိတဲ့မူပုံနေမြေရဲစခန်းကတာဝန်ကျရဲတပ်ချက်ကိုတနက်နေ့ပြစ်တက်ပြီးအချုပ်ခန်းဖောက်ထွက်ပြေးသူတွေနဲ့အချုပ်သားတအုပ်ကိုနိုဝင်ဘာ9ရက်နေ့ညနေပိုင်းကပြန်လည်ဖမ်းဆီးရမိခဲ့တယ်လို့သိရပါတယ်။နိုဝင်ဘာ9ရက်နေ့ညနေ4နာရီခန့်ကလုံခြုံရေးရဲတပ်ဖွဲ့ကနေမြေလှည့်ကင်းလှုပ်ဆောင်နေစဉ်မော်လမြိုင်မြို့ဈေးကျူရက်ကွက်ထောင်းစည်ရဲရဲအောင်စဘူလမ်းပေါ်မှာပသိင်္ဂဘွဲရမျိုးသားတအုပ်ကိုတွေ့ရှိရလို့စစ်ဆေးခဲ့ရကနေမုပုံရဲစခန်းမှာရှိတဲ့အချုပ်ခန်းဖောက်ပြေးသူတအုပ်ဖြစ်သူအသက်35နှစ်အရွယ်အောင်သွင်းခေါ်အောင်ပုစုသူဖြစ်နေတာကြောင့်ဖမ်းဆီးရမိခဲ့ကြောင်းလုံခြုံရေးရဲတပ်ဖွဲ့နဲ့နှိစက်သူတအုပ်ကပြောပါရယ်၎င်းကဆက်လက်ပြီးဖမ်းဆီးရမိခဲ့တဲ့အောင်သွင်းခေါ်အောင်ပုစုသူကမုပုံရဲစခန်းကနေတာဝန်ကျရဲတပ်ချက်ကိုတနက်နေ့ပြစ်တက်ပြီးအချုပ်ဖောက်ပြေးသွားတဲ့၄ဦးတည်းကတအုပ်ဖြစ်တယ်လို့စစ်ဆေးပေါ်ပေါက်ထားပါတယ်လို့ပြောပါရယ်ပြီးခဲ့တဲ့ဧပြီ18ရက်နေ့မြန်မာနစ်စန်တရက်နေ့မော်လဲတနိုင်ကမိုးပေါ်နေမြေရဲစခန်းမှာရှိတဲ့အချုပ်ခန်းအတွင်ချုံနောင်ထားတဲ့အချုပ်သားလေးဦးကအချုပ်ခန်းအမိုးကိုဖောက်ထွက်ပြီးတာဝန်ကျရဲတပ်ဖွဲ့ထံကနေတနက်ကိုလူယူကပြစ်ခတ်ပြီးထွက်ပြေးသွားကြကြောင်းနဲ့အချုပ်သားရီရဲ့တနက်နဲ့ပြစ်ခတ်မှုကြောင့်တာဝန်ကျရဲတပ်ဖွဲ့ဝင်ရဲတပ်ချက်ကြီးထွန်းရှိန်သိမ်းဆုပ်ခဲ့ပြီးအချုပ်သားလေးဦးဟာ M16 တနက်တလက်နဲ့အတူထွက်ပြေးလွတ်မြောက်သွားတယ်လို့သိရပါတယ်အဲ့လိုမိုးပုံရဲစခန်းမှာရှိတဲ့အချုပ်ခန်းဖောက်ပြေးသူအချုပ်သားလေးဦးအနက်အသက်20အရွယ်အချုပ်သားနေစိုးစံဆိုသူကိုဧပြီလ19ရက်နေ့မနက် 7:45 မိနစ်ခန့်ကမူးတုံမြို့နယ်ကြိုက်ရဲကျေးရွာမော်လမြိုင်မူးတုံကားလမဘေးမှာပြန်လည်ဖမ်းဆီးရမိခဲ့တယ်လို့သိရပါဗျ။ဖြစ်စဉ်နဲ့ပတ်သက်ပြီးမိုးပုံနေမြေရဲစခန်းမှာပ51မြင်းဆောင်2024ရာဇသက်ကြီးပုံမှ302မြင်းဆောင်308မြင်းဆောင်224မြင်းဆောင်114နဲ့ပ52မြင်းဆောင်2024လက်နက်ဥပဒေပုံမှ28မြင်းဆောင်31တို့အရာအမှုဖွင့်လှစ်ထားကြောင်းနဲ့လွတ်မြောက်နေစေဖြစ်တဲ့အချုပ်သား2ဦးကိုလည်းပြန်လည်ဖမ်းဆီးရမိနိုင်ရေးစုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်နေရလို့သိရပါဗျ။